အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial နဲ့ video ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ tutorial မှာဆိုရင်ပေါ့နော် Adobe Premiere မှာကျွန်တော်အနေနဲ့ဒီ zoom blur တိုက်တဲ့ animation ပုံစံမျိုးပေါ့နော်ဘယ်လိုလုပ်အောင်မဆိုကိုလုပ်ပြပေးမှာဖြစ်ပါတယ်ကျွန်တော်နမူနာ video လေးကိုကြည့်ကြအောင်ပေါ့နော်ဒီလိုမျိုး zoom blur တိုက်တဲ့ animation ပုံစံမျိုးဘယ်လိုမျိုးလုပ်အောင်မဆိုကိုကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့စကြအောင်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့ Adobe Premiere ထဲဝင်လိုက်ပြီးတော့ footage တစ်ခုပဲဖြစ်ကျွန်တော်တို့ထည့် background တစ်ခုခုပဲဖြစ်ပေါ့နော်ကျွန်တော်ထည့်လိုက်ပါပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့ကဒီ test ပေါ့နော် test 2ကိုယူလိုက်မယ် shortcut အနေနဲ့ဆိုရင်တော့ T ပေါ့နော်အဲဆိုကျွန်တော်ဒီ T ကိုယူပြီးတော့ကျွန်တော် screen ပေါ်မှာရေးလိုက်ပေါ့နော်အဲဆိုရင်ကျွန်တော်တစ်ချက်ထောက်လိုက်မယ် screen ပေါ်မှာပြီးတဲ့ခါမှာကျွန်တော်ပါရေးမယ်ဆိုတော့ can ကြီးလို့ရေးလိုက်ပါမယ်ထားပါတော့အဲဆိုရင်ကျွန်တော် selection 2ကိုပြန်ရွေးပေးမယ်ပြီးတဲ့ခါမှာဆွဲကြည့်လိုက်ပေါ့နော်ဒီနေရာမှာပေါ့နော်ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ဒီနေရာမှာကျွန်တော်တွေ့နေတာဒါကတော့ center ပေါ့နော်အဲ့ဒါလေးကကျွန်တော်တို့ကဒေါက်မှာရှိနေတယ်ဆိုကျွန်တော်ဒီလိုဆွဲချရင်သူကဒေါက်လေးကိုကြာလာအကယ်၍ကျွန်တော်ကအလဲမှာထားလိုက်မယ်သူ့အလဲတက်ပေါ့အလဲတက်ဆိုတာကတော့ကျွန်တော်ဒီဒေါက်နဲ့ပေါ့နော်ဒီအနားလေးတွေကိုတက်ထားလိုက်မယ်ပေါ့နော်အလဲတက်ထားလိုက်မယ်သူအဲ့ဆိုကျွန်တော်ကဒီကိုဆွဲသိမ်းမယ်ဆိုသူအလဲတက်ပဲကြာလာပေါ့နော်အဲ့ center ရမ်းရေးကြည့်တယ်ကျွန်တော်တို့ဒီ animation ပုံစံမျိုးလုပ်မယ်ဆိုရင်ပေါ့နော်โอเคကျွန်တော်ဒီလိုသလောက်ပေးကြည့်လိုက်မယ်ပြီးတဲ့ခါမှာ keyboard က control ဖိပြီးတော့ပေါ့နော်ကျွန်တော်အလဲကြာလာမကြာလာဆိုတာကိုကျွန်တော်တို့ချိန်ကြည့်လို့ရတယ်ပေါ့နော်โอเคဒါဆိုအလဲကိုကြာသွားပြီကျွန်တော်တို့လိုချင်တယ်ဆိုလည်းနည်းနည်းပြီးကြည့်လို့ရတယ်ပေါ့နော်โอเคပြီးတဲ့အခါမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ effect control တွေကိုလာမယ်ပြီးတဲ့အခါမှာသူ့ရဲ့ text box လေးရှိတယ်ပြီးဖွင့်လိုက်မယ်ပေါ့နော်ဖွင့်ပြီးတဲ့အခါမှာကျွန်တော်တို့ကဒီနေရာမှာเนาะ font တွေကိုပေးကြည့်ပေးထူလုပ်လို့ရတယ်ပေါ့နော်ကျွန်တော်အရန်ထူတာကြီးဖြစ်နေကျွန်တော်ဖြုတ်လိုက်မယ်နည်းပြီးရင်ကျွန်တော်เนาะနည်းနည်းပြင်ပြီးတော့ကြည့်ကြည့်မယ်တခြားသော font size တွေလည်းပြောင်းလို့ရတယ်ပေါ့နော်ကျွန်တော်တော့ဘာမှဒီတာကတော့ font နဲ့ပတ်သက်လို့ကျွန်တော်ကတော့ဘာမှတော့မပြောင်းနေတော့ဘူးပေါ့နော်ကျွန်တော်ဒီကဒီ zoom blur ဘယ်လိုမျိုးလုပ်လဲဆိုတာကိုပဲအရင်ဆုံးလုပ်ပြမှာဖြစ်ပါတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီသူ့ရဲ့ text box မှာပဲဝင်ပြီးတော့ကျွန်တော် transform နဲ့ကိုလာမယ် transform နဲ့မှာကျွန်တော်တို့ကဒီနေရာမှာပါသုံးမယ်ဆိုတော့ scale ကိုသုံးမှာဖြစ်ပါတယ်ကျွန်တော်တို့ zoom လုပ်မယ်ဆိုတဲ့အတွက်ပေါ့နော်zoom out ပုံစံမျိုးပေါ့နော်ကျွန်တော်တို့ကြီးကနေပြီးတော့တေးဝိုင်းပုံစံမျိုးလုပ်မယ်ကျွန်တော်တို့ကเนาะဒီ token animation ကိုတစ်ချက်ဖွင့်လိုက်မယ်ကျွန်တော် key frame တခုကြာလာမယ်အဲ့ဆိုကျွန်တော်ဒီ key frame ကိုအရှေ့ကိုတိုးလိုက်မယ်ပြီးတဲ့ခါမှာဒီနေရာကကြတော့ကျွန်တော်ကြည့်ရမှာဒီမှာ369ဆိုတော့ကြီးလာနေပြီးတော့သေးလာမယ် zoom out ပုံစံမျိုးဆိုရင်တော့ဒါကျွန်တော်ခဏကိုပြီးကြီးရမှာဖြစ်တယ်ပေါ့နော်အဲ့ဆိုဒီအနေထားလောက်ထားလိုက်မယ်ကျွန်တော်400နဲ့440လောက်ထားလိုက်မယ်โอเคအဲ့ဆိုရင်ကျွန်တော် play ကြည့်မယ်အရမ်းမြန်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီ key frame လေးကိုတိုးလိုက်မယ်โอเคso ဒီလောက်အဲ့ဆိုရင်ကျွန်တော်တို့ကဘာလုပ်မယ်ဆိုရင်တော့ဒီ key frame ကိုမှ right click နှိပ်လိုက်ပေါ့နော်ပြီးတဲ့ခါမှာ e out ပေါ့နော်ဒီဒါကကြတော့ e in ဘာဖြစ်လဲဆိုတော့အဲ့ဒီကလုံးဝပဲကျွန်တော်ပို့ပြီးတော့ဒီ key frame က smooth ဖြစ်သွားတယ်ပေါ့နော်အဲ့ဆိုရင်ဒါ okay ပြီးတဲ့ခါမှာကျွန်တော်ဒီ scale ရဲ့အထောက်မှာပေါ့နော်မြားကောင်းလေးကိုကျွန်တော်ဖွင့်လိုက်မယ်အဲ့ဒီ e out နဲ့ e in ကိုမှကျွန်တော်တို့ကပို့ပြီးတော့ပေါ့နော်စာလုံးကမြန်ပြီးကနေရွာတဲ့ပုံစံမျိုးလုံးမှာဖြစ်တဲ့အတွက်ဒီနှစ်ခုကို select လိုက်မှတ်လိုက်မယ်ပြီးတဲ့ခါမှာဒီအနောက်ဟာလေးကိုအနောက်ကိုဖိပြီးတော့ဆွဲလိုက်ပါဒီလိုကြော်ပြီးတော့လည်းမထားနိုင်ပါဘူးဘာဖြစ်လဲဆိုတော့ပုံစံမျိုးလေးပြောင်းသွားနိုင်တယ်ပေါ့နော်ပြန်ပြီးတော့တက်လာမယ်အဲဒါကြောင့်ကျွန်တော် control set ပြန်ထားလိုက်မယ်ပြီးတဲ့ခါမှာဖြောက်လေးပဲပေါ့နော် okay ကိုလိုလောက်ပဲပြီးတဲ့ခါနည်းနည်းအနောက်ပြန်တိုးလိုက်မယ် okay အဲဆိုရင်ဒီလိုပုံစံလေးပေါ့နော်တစ်ချက်တော့မြန်ပြီးတော့ slow ဖြစ်သွားတာပေါ့နော်okay အဲ့ဆိုရင်ဒီတစ်ခါတော့ကျွန်တော်တို့ blur ထဲမှာပေါ့နော်ကျွန်တော်တို့ဒီ effect တွေကိုတွားပြီးတော့ပေါ့နော်ဒီ Gaussian blur ဆိုတဲ့ဟာကိုယူမှာဖြစ်တယ်အဲ့ဆိုရင် effect တွေကိုကျွန်တော်လာမယ်เนาะ effect တွေကိုလာပြီးတော့ကျွန်တော်ဒီနေရာမှာ GAU เนาะ SS okay ထားပါတော့အဲ့ဆိုကျွန်တော် Gaussian blur ကိုကျွန်တော်ဒီ text မှာဆွဲထည့်လိုက်မယ် okay ဒီ text ကိုနည်းနည်းကျွန်တော်ပေးရှည်လိုက်မယ်เนาะအဲ့ဆိုရင်ကျွန်တော်တို့ဒီမှာเนาะ Gaussian blur ကရောက်လာပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာ token animation တစ်ချက်နှိပ်လိုက်မယ်နောက်ပွင့်လာပြီး key frame တစ်ခုအဲ့ဆိုအရှေ့ကိုတိုးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာ brightness ဆိုတဲ့ဟာကိုပေါ့နော်ကျွန်တော်တင်လိုက်မယ် okay ကျွန်တော်အဲ့နေရာမှာ100လောက်တင်လိုက်မယ် okay အဲ့ဒါဆိုရင် bra ဒီလိုဖြစ်သွားတယ်ပေါ့နော် play ကြည့်တဲ့ခါမှာပေါ့နော်ဝါးကနေပြီးတော့ကြီးလာတယ်ပေါ့နော်အဲ့တော့ဒီနေရာမှာအရန်ကြာနေအဲ့ကြောင့်ကျွန်တော်ကဒီတာကို key frame လေးကို short လိုက်မယ်ပေါ့နော်ဒီလောက်ထားလိုက်မယ်အဲ့ဆိုရင်ဝါးပြီးကနေကြီးတယ်ပုံစံမျိုးဖြစ်သွားတယ်ပေါ့နော် okay ဝါးကနေကြီးတယ်တူပဲဒီနေရာမှာကျွန်တော်ဒီအနောက်နှစ်ခုကိုပေါ့နော်east out ပြီးတော့ဒီ key frame ကိုလည်းကျွန်တော် e in ပြီးတဲ့ခါမှာအောက်မှာထားမယ်အဲ့ဆိုရင်တော့ဝါးတာပြီးတော့ slow motion လေးနဲ့နေသွားတဲ့ပုံစံမျိုးပေါ့ okay အဲ့ဆိုနည်းနည်းလေးအနောက်ထိထားလိုက်မယ်နော်အဲ့ဆိုရင်နည်းနည်းလေးရွှေ့မယ်ကျွန်တော်ဒါကတော့ချိန်ဆရမှာပေါ့နော်ကိုယ့်ရဲ့ effect ကဘယ်လိုမျိုးပုံစံမျိုးလဲဆိုတာဝါးနေပြီးတော့ကြည်သွားတာပေါ့နော်နည်းနည်းရွှေ့မယ်ပေါ့ okay နည်းနည်းလေးokay ဒါဆိုရင်တော့ဝါးနေပြီးတော့ကြည့်တယ်ဒါပေမဲ့ကျွန်တော်ကဒီမှာတိတ်ပြီးတော့တဘာမှမကြောက်ဘူးကဲကျွန်တော်ဒီနေရာမှာ play ကြည့်မယ်ဆိုရင်ပေါ့နော်ပြောမယ်ဆို blur ကအရင်ဆုံး blur
ရုပ်တရက်ကြီးပေါ်လာတယ်အဲ့ဆိုရင်ကျွန်တော်အဆင်မပြေဘူးအဲ့ဒါဆိုရင်ဘာလို့မလဲဆိုတော့ဒီ text bar ကိုပြန်သွားမယ် graphic နေအောင်ပြီးတဲ့အခါမှာဒီ transform ထဲမှာပေါ့နော်ကျွန်တော်တို့ကဘာယူမလဲဆိုတော့ဒီ opacity ပေါ့အဲ့ဆို opacity ကိုကျွန်တော်တစ်ချက် token animation တစ်ခုနှိပ်လိုက်မယ် keyframe ကိုနည်းနည်းလေးရွှေ့လိုက်မယ်ပြီးတဲ့အခါမှာအဆုံးထိပြန်ထားလိုက်မယ်ကျွန်တော်မြင်ရအောင်လို့ကျွန်တော်အပေါင်းနှိပ်လိုက်ပါနော်အဲ့ opacity ကိုကျွန်တော်3ညထိထားလိုက်မယ်အဲ့ဆိုရင်ကျွန်တော် play ကြည့်မယ်ဆိုရင်ဒီလိုမျိုးဖြစ်သွားမှာပေါ့နော်ပြောမယ်ရုပ်တရက်မဖြစ်တော့ဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်နည်းနည်းလေးဒီတာကိုပြင်ပြီးတော့ဆွဲလိုက်မယ်ပို့ပြီးတော့ကြည့်ရတာသဘာဝကြားရတယ်ပေါ့နော်ဒါကတော့ပေါ့နော် zoom brush တက်တဲ့ animation ပုံစံမျိုးပေါ့နော်လွယ်လွယ်ကူကူနဲ့ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်အနေနဲ့လုပ်ပြပေးသွားတာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ပေါ့နော်ဒီ effect control ထဲမှာ tool တွေနဲ့ရင်းနှီးထားတယ်နောက်ပြီးတော့ဒီ keyframe နဲ့ကစားတာတွေရင်းနှီးထားတယ်ဆိုရင်ဒီ zoom brush တိုက်တဲ့ animation ပုံစံတွေကတော့မခက်ပါဘူးပေါ့နော်လွယ်လွယ်ကူကူပါပဲဒါကတော့ပေါ့နော်ဗီဒီယိုရဲ့အဖွင့်တွေမှာကျွန်တော်တို့စာတန်းထိုးရှင်နဲ့ကျွန်တော်တို့ကိုယ့်ဟာကိုယ်ပဲပေါ့နော်အလွယ်တကူနဲ့လုပ်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ tutorial လေးကိုကြည့်နေတတ်မယ်လို့မျှော်လင့်ပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်